ကိုဆိုင်နာမြားမတည်တိုင်းကိုရိုင်အမှုတော်ထားလိုက်ပါပဲဇာဘူးနာပြီးတော့ဒီတို့လာမှာဆာဆူပွဲတော်များကိုစီရင်ကျင်းပကြပါတယ်မှန်ပေရဲ့ခမညာမှန်ပေရဲ့ဟုတ်ကဲ့နတော်လာမှာဆာဆူပွဲများကျင်းပတယ်ဆိုလို့မင်းရှိပါဟုတ်ကဲ့နတော်လာနဲ့ပတ်သက်လို့ပြောရသေးဦးပြောပါဦးခမညာနတော်ရာသီဓနုချီမိဂတိရောင်တဆန်းမှန်ပါဇင်ဖူးရင်ခမုံးရင်သဘေစင်တော်ပန်းလို့တော်မှာဆာဆူများရှိတယ်ဗျာတဲ့ကောင်းတဲ့တာမောက်ကလေးနော်တံမိုးရှိဓနုရာသီဖြစ်တဲ့နတော်လာမှာဟုတ်ကဲ့ပြင်မှန်ခမုံးပန်းများဖွင့်လန်းတဲ့အတွက်ကြောင့်မို့နတ်ပင်ပွဲကိုစီရင်ကျင်းပကြပါတယ်ရှိခါတော့ကတော့ဒါမဟာပိန့်နဲ့နတ်ပူဇော်ပွဲခေါ်တာပေါ့မှန်ရဲ့လားမှန်ရဲ့ဒါပေမဲ့ဇင်းသိညစာစုလိုက်ရလို့ခေါ်ပြီးစာစုပွဲတော်များကိုလည်းစီရင်ကျင်းပကြပါတယ်ရှင်ဒီကနေ့အခါမှာလည်းအားလုံးမြင်နိုင်ပါတယ်မျိုးမျိုးအနေနဲ့မှာပဲစီစီကားကားကြီးပါနော်စာစုတော်ပွဲကြီးများကျင်းပကြတကူပြန်နော်ကျမမတည်ရလीဒတော်လိုက်ရစာစုသေးဖို့ကောက်ကိုဒီလိုခေါ်ကြည့်လိုက်ပြီစီThank you.
Yeah.